미라생난위야디바로양공아능예리비냐야시뢰어도구선상개바래아쿠만레마다마사비로텐남포메스로디바로엠다마레아테데엠다마베더보자바래바피로레스로난간예에나가뢰비냐예하예지조메스라디바로드라트레레뼈니레기사마능예리비냐다마타임비고도테언루나이마바 လူငယ်တွေပညာတတ်မှာတိုင်းပြည်ကိုတိုးတက်အောင်လုပ်နိုင်မှာပါလူငယ်တွေပညာတတ်မှာတိုင်းပြည်ဟာအဆင့်မြင့်တဲ့တိုင်းပြည်ဖြစ်နိုင်မှာပါအဲ့ဒါကြောင့်မလို့ဗီရာလိုတင်တန်းတွေကိုမန္တလေးတွေမှာကတိုင်းပြည်လုံးကမြို့ကြီးမြို့လေးအားလုံးမှာကျမတို့ဥတီပြီးတော့စူးစမ်းတော့မှာဖြစ်ပါတယ်အခုခါမှာတော့မန္တလေးကိုရောက်လာတဲ့တင်တန်းကိုလူငယ်များဟာလိုက်လေလေနဲ့အားပေးပြီးတော့ရတဲ့ပညာတွေကိုအားလုံးယူနိုင်မ
ဒီလိုပညာရေးအတွက် When we be a song, we may book with it. Marriage Maru Nangama, Ola Mel, which Maru Mule Mare. Now, Majagin, Mandley or Labiro, Mandley a bit at the now, good I up in I may a chain yap poole, Mule Nay, Lupio in a way, Alimoto Salipari.